ဝါရှင်တန်ပြည်နယ်စီတန်မြို့မှာစတီဗီလို့ခေါ်တဲ့ကောင်လေးရှိပါတယ်။အဖိုးဖြစ်သူညာဘက်အိမ်ပြန်လာတာကိုစောင့်နေပြီးသူ့အတွက်လက်ဆောင်ပါလာလို့မိပါတယ်။အကြောင်းကတော့အခုညကခရစ်မတ်ညဖြစ်ပြီးလိန်မာရဲ့ကလေးလေးတွေကိုဆန်တာကလော့ကလက်ဆောင်လိုက်ပြီးရညလည်းဖြစ်ပါတယ်။အဖိုးဖြစ်သူကသူ့မှာလက်ဆောင်မပါကြောင်းနဲ့စတီဗီလေးလိန်မာရဲဆိုရင်ညကျရင်ဆန်တာဖူဖို့ကလက်ဆောင်လာပေးလိမ့်မယ်လို့ပြောလိုက်ပါတယ်။ပြည်ရနဲ့ညအချိန်လောက်မှာသူ့ကိုယ်သူဆန်တာလိုဝတ်ပြီးအတန်ပေးလိုက်တာမို့လို့စတီဗီယာဆန်တာကိုခိုးကြည့်ဖို့ဆင်လာပါတယ်။ဆန်တာကလော့ကြီးကသူ့အတွက်လက်ဆောင်ထားနေတော့ခမိုးဘွားနဲ့ခြေတန်တွေကိုကြားလိုက်ရပါတယ်။အဖိုးဖြစ်သူကလမ်းသွားပေးမယ်စတီဗီကတော့တန်ထွာသမင်ကြီးတွေဆိုပြီးသဘောကျနေပါတယ်။ခဏနေတော့မိခိုးတိုင်တွေကနေအတန်ကြားအောင်မို့လို့အဖိုးဖြစ်သူကသွားကြည့်မှာအပေါ်ကနေဆွဲခေါ်သွားတာကိုခံလိုက်ရပါတယ်။စတီဗီလေးကတော့ဆန်တာကြီးပြန်သွားပြီလို့ထင်နေတော့အဖိုးဖြစ်သူရဲ့သွေးစွန်းတွေရဲ့ဖဏကပြုတ်ကျလာခဲ့ပါတယ်။ဒီကိစ္စတွေဖြစ်ပျက်ပြီးတနေ့အကြာမှာမိချီကပ်ပြည်နယ်ကိုဒင်းနဲ့ဆန်ရောက်နေကြပါတယ်။အချိန်အားလအဖြစ်ခရစ်မတ်မရောက်ခင်၃ရက်အလိုဖြစ်ပြီးအခုအမှုလိုက်နေတဲ့အိမ်ဟာခင်မုန်းဖြစ်သူပျောက်ဆုံးသွားခဲ့တာပဲဖြစ်ပါတယ်။သမီးလေးရဲ့အဆိုအရသူ့အဖေကိုတကုတ်ကူကဆွဲခေါ်သွားတာဖြစ်ပြီးကြောက်ချင်းမလားပျောက်သွားခဲ့ပါတယ်။အမေဖြစ်သူကလည်းဆောက်တရမရဖြစ်နေပြီးပြန်မေးသမားဆိုရင်ဘာလို့သူတို့ကိုမဆက်သက်သေးရလဲဆိုပြီးဒင်းနဲ့ဆန်ကိုမေးလိုက်ပါတယ်။ဒင်းကတော့စိတ်မသက်မသာဖြစ်သွားပြီးကျွန်တော်တို့အတက်နိုင်ဆုံးမျက်ရှာပြပြမယ်ဆိုပြီးထွက်လာခဲ့ပါတယ်။လမ်းမှာဆန်အားသွားတစ်ချောင်းပြပြီးမိခိုးတိုင်နေရနေရခဲ့ရလို့ဆိုပါတယ်။ဒါကြောင့်ခလေးမလေးပြောသလိုပဲမိခိုးတိုင်နေရနေသူ့အဖေကိုဆွဲခေါ်သွားတဲ့အကောင်ကိုစုံစမ်းဖို့လုပ်ကြပါတယ်။ထုံးစံအတိုင်းဒင်းရရိတ်ခါရှာရင်မြေပြင်ကနေပြန်လာပြီးအခုအမှုဟာဒီမြို့မှာဖြစ်တဲ့ဒုတိယမြောက်အမှုလို့ပြောပြပါတယ်။မိခိုးတိုင်နဲ့ဆိုင်မဆိုင်တော့မသိပေမဲ့တက်တီတီရဲ့တူညီတဲ့အဆိုအရတော့ခေါမိုးဘွားကနေခြေတန်နေကြလိုက်ရတယ်ဆိုတာပဲဖြစ်ပါတယ်။ဆန်အားလည်းသူချတာသမျှတဲ့ရဖြစ်နိုင်ခြေရှိတဲ့ theory တစ်ခုကိုပြောပြပါတယ်။အဲ့ဒါကတော့အခုရင်ဆိုင်နေရတဲ့အမှုဟာ Event Center ပဲဖြစ်ပါတယ်။ဒင်းဟာထုံးစံအတိုင်းဒါပေါ်ဒါမှငါညီပြီးသားမှဆိုတဲ့အထိုင်မျိုးဖြစ်သွားလို့ဆန်အားသူတကယ်ပြောတာဆိုပြီးရှင်းပြပါတယ်။ဘာသာတိုင်းမှာသူ့ရဲ့ Event Version နေရှိပြီး Crabbat တို့ Black Peter တို့ဟာတင်ချရဲ့တတိယပဲဖြစ်ပါတယ်။အားလုံးရဲ့မြဖြားခံရတော့ Center မှာစိတ်ဖောက်နေတဲ့ညီတယောက်ရှိပြီးအဲ့လူဟာ Event Center ဖြစ်လာတာပဲဖြစ်ပါတယ်။ဒင်းကတော့ Center တောင်တကယ်မရှိတာသူ့ညီကဘလို့ရှိမှလဲဆိုလို့ဆန်အား Center မရှိတာကိုမင်းပြောလို့ငါငယ်လေးတည်းကသိရလို့ပြောလိုက်ပါတယ်။ဒင်းလည်းသူ့ညီရဲ့စကားကိုအထာပေါက်သွားပြီးဆန်အားလည်းသူ့ theory ရာမှားနိုင်ကြောင်းပြောလိုက်ပါတယ်။ဒါမဲ့ဒင်းဟာမှားရလို့ပြောလို့မရကြောင်းနဲ့ပျောက်သွားတဲ့သူတွေကမပျောက်ခင်မှာသွားခဲ့တဲ့နေရာတစ်ခုရှိရလို့ပြောပြလိုက်ပါတယ်။အဲ့နေရာကတော့ Santa Village ဖြစ်ပြီးကလေးတွေအတွက်ပျော်စရာနေရာတစ်ခုဖြစ်တယ်လို့လူကြီးတွေအတွက်လည်းခမမိုက်လူကြီးဘားရှိရမလို့သဘောကျချင်စရာပဲဖြစ်ပါတယ်။ဒီလိုနဲ့ Santa Village ကိုရောက်လာကြပြီးဒင်းဟာငါတို့လည်း Christmas လုပ်ကြမလားလို့ပြောလိုက်ပါတယ်။ဆန်အားတော့ပပပပဲလုပ်နေပြီးဒင်းဟာတကယ်တီးလို့ဖို့ပြောနေပါတယ်။ဆန်အားတော့ငငယ်တော့အကြောင်းတွေကိုပြန်ပြောချင်ဘူးဆိုလို့ဒင်းရမင်းရလည်းငါတို့ငငယ်ကပျော်ခဲ့ရပါတယ်လေလို့ပြောလိုက်ပါတယ်။ဒါမဲ့ဆန်အတွက်ကတော့ငယ်ဘဝကပျော်စရာတွေမဟုတ်ခဲ့တာမို့လို့အဲ့အချိန်ကို trauma တစ်ခုဖြစ်နေခဲ့ပါတယ်။အမှန်တိုင်းပြောရရင်မိသားစုနဲ့ Christmas ကိုဆင်နွှဲကျင်ခဲ့ပြီးအချိန်နဲ့ရမလုပ်ခဲ့လိုက်ရတာပဲဖြစ်ပါတယ်။အကြောင်းကတော့ဆန်လူမင်းတိတဆအချိန်မှာဂျွန်ဟာအမဲလိုက်တမဖြစ်နေပြီဖြစ်ပြီးဆန်တို့ညီကိုဟာ model ထဲမှာပဲနေကြရပါတယ်။အဖေပြန်မလာမချင်းဒင်းနဲ့ပဲအတူနေရပြီးဂျွန်ဟာတလနေတို့မှာတစ်ခေါက်လာတွေ့ရဆိုတာခချာချာပဲဖြစ်ပါတယ်။အခုလေခရစ်စမတ်နေ့နေပြီမို့လို့အဖေဖြစ်သူပြန်လာမယ်အမှတ်နဲ့ဆန်အားလက်ဆောင်လေးပြင်နေပါတယ်။လက်ဆောင်ပြင်နေရင်သူ့ဗီဇာအတိုင်းအဖေကဖယ်သွားရလဲ။ဘာလို့လုပ်နေရလဲဆိုလို့ဒင်းဟာအဖေဖြစ်သူဟာကုံပဲဖြစ်ပြီးအခုလေကုံစီရေသွားရောက်နေရလို့ပြန်ပြေးလိုက်ပါတယ်။ဒါမဲ့ဆန်အားရှက်မသွားပဲအဖေကတချို့လားဘာလို့ငါတို့ဟာအင်ခဏခဏပြောင်းနေရလဲ။အမေကရောဘာလို့တည်သွားလဲဆိုလို့ဒင်းကစောက်ပေါက်ခဲ့ပါတယ်။အမေအကြောင်းကိုဘယ်တော့မှမပြောနိုင်လို့ပြောလိုက်ပြီးဒေါသတကြီးနဲ့အပြုံထွက်သွားပါတယ်။ခဏနေတော့ဒင်းမရောက်လာပြီးဆန်လည်းအတွေးကဘာတွေကနေပြန်ထွက်လာခဲ့ပါတယ်။ဆန်ကြောင်မီရက်နေတဲ့ခဏအတွင်းမှာပဲဒင်းဟာလူကြီးပါးထဲမှာအတွေ့အကြုံတွေပတ်ချခဲ့ပြီးပဲဖြစ်ပါတယ်။အဲဒါကြောင့် Event Center ကဒီလူတွေကိုတက်တယ်ဆိုရင်ဖြစ်နိုင်ကြောင်းနဲ့ထူးခြားချက်တွေပါရရှိလဲလို့မေးလိုက်ပါတယ်။ဆန်ကလည်း Event Center ကဆန်တာလိုပဲဖြစ်ပြီးခလေးတွေကိုဆွဆောင်မှုအတွက်သူ့ကိုဟာတကြားလုံးအနှံ့ရှိတယ်လို့၆ရောက်ကလည်းခွင့်နေပါတယ်။ဒင်းကလည်းဆန်ပြောတာကိုနားထောင်နေရင်ဆန်တာတယောက်စီကိုအကြည့်ရောက်သွားပါတယ်။ခလေးတွေကိုအသားယူသူလိုမျိုးပတ်သက်နေရမလို့ကြည့်မရဖြစ်နေတော့၆ရောက်ခွင့်ပြီးတော့သူ့ဘေးကနေဖျက်ချောက်သွားပါတယ်။ကိုကနေလေတကြားလုံးအနှံ့အောင်ချလိုက်တာမို့လို့ဒင်းကတန်တရားဝင်သွားပါတယ်။အဲအကြောင်းညာလုံးမောက်ထိုင်ဆောင်ကြပြီးဆန်တာကြီးဘယ်ချင်းထုတ်ချမလဲဆိုတာကိုကြည့်နေကြပါတယ်။ဆောင်းနေရင်အိတ်ချင်လာတဲ့အပြင်ကော်ဖီဘာကုံသွားပြီမို့လို့ဒင်းဟာခရစ်မတ်အကြောင်းထားပြောပါတယ်။ဆန်ကတော့ခရစ်မတ်ဟာမင်းတို့ပဲပြောဖို့ကောင်းတာငါ့အတွက်မဟုတ်လို့လှုပ်ချင်ရင်မိမသားမင်းတယောက်တည်းလှုပ်လို့ပြောလိုက်ပါတယ်။သူတို့စကားများနေတော့ဆန်တာကြီးဟာကိုးချောင်ကိုကနေလိုက်ကောင်ဆွဲပေးလိုက်ပါတယ်။မရှိမနှောင်းပါပဲအော်တိုင်းထွက်လာတာမို့လို့ဒင်းတို့လည်းတနက်နဲ့ကားတွေကိုဖောက်ဝင်လိုက်ကြပါတယ်။နောက်တော့မှ TV ကြည့်ရင်ခန်းချသုံးနေတဲ့ဆန်တာကြီးကိုမြင်ပြီးတနက်တီကိုအမြန်ဖွက်လိုက်ရပါတယ်။ဆန်တာကြီးကလည်းကျွန်တော်တို့နဲ့ရက်ကြည့်နေရမို့လို့ဒင်းတို့ဟာ Merry Christmas တခြင်းကိုထားဆိုပြလိုက်ကြပါတယ်။ဒင်းတို့တစ်ဖက်မှာတခြင်းဆိုနေတော့အိမ်တိမ်မှာတော့မကောင်းတဲ့နှမိတ်တွေစဖြစ်လာပါတယ်။အကြောင်းကတော့အိမ်ခေါ်မူကနေခြေတံတွေကိုကြားနေရတာဖြစ်ပြီးခလေးလေးကမိခိုးတိုင်နားကိုသွားကြည့်ပါတယ်။အဲ့ဒီအချိန်မှာမိခိုးတိုင်နေရနေအနီရောင်ခရီးပါအိတ်ကြီးကိုခိုင်းတာပြီးတွေးရဆိုရွှဲနေတဲ့ဆန်တာကလော့ကြီးထွက်လာပါတယ်။က
ကလေးလေးကိုကြော်သွားပြီးအပေါ်တက်ကိုတက်ကမိဘတွေဆီကနေအော်ဒါနီကိုကြားလိုက်ရပါတယ်ခဏနေတော့အဖေဘက်သူကိုအိတ်ချဲထဲခေါ်လာပြီးအိနေကနေပြန်ထွက်သွားပါတယ်ဒဲနဲ့ဆန်လေအမှုဖြစ်တဲ့နေရာကိုသွားကြတော့မိမဖြစ်သူနဲ့တွေ့ရပြီးမိမဖြစ်သူရဲ့ပြောပြချက်အရာမျိုးမိမတရားတဲ့အကောင်းအရာအိမ်ခန်းထဲကိုဝင်လာပြီးသူ့ကိုခရင်ဘွားနေပစ်ချလိုက်တယ်လို့ဆိုပါတယ်ပြီးရနေထိုးချိတ်သွားပြီးသူ
ไอ้บังกุยโอ้วอบดีไอ้มาเลมิงเกียเจ้าเนี่ยกูรู้เพียงแต่ไอ้ใดมาไอ้บังกุยโอ้วอบดีไอ้มาเลมิงเกียเจ้าเนี่ยกูรู้เพียงแต่ไอ้ใดมาไอ้บังกุยโอ้วอบดีไอ้มาเลมิงเกียเจ้าเนี่ยกูรู้เพียงแต่ไอ้ใดมาไอ้บังกุยชินิอาโซโลเดียเลยงาเลดีบาร์กว่าสูบีเช่นเนี่ยกับบอบีเดตัวไปหมดเดียวดันเนี่ยบอบีโอ้ฟงเสบีไอ้เจ้าส่งไปบาร์ไป ตัวว่าอีเวนต์นั้นลุ้นเนี่ยสูรุบอบี้อาจจะอยู่ในรูปแบบนั้นไปไอ้บังกุยมาเมโรซีบานี่ลุ้นไปอะไรไปเมโรซีสุราอาจจะชอบไปแต่ยุคพีบีอันนั้นยังไม่กล้าที่ที่เดียสิ่งลุ้นที่ยุคเล็กไปไปไอ้ที่ยุคกูที่ที่เดียเจ็บปวดเลยเข้ามาต้องจับบีนับพี่อาริวช่วยสอนนั่นแต่ดีเลยสิไปถ้าไม่เอาพาลูคริสต์มาสีมาตั้งเลสุราหรอซึ่งจะมีอาพี่เนบีที่ชาติลีลาจีไปไอ้รู้ไหมคริสต์มาสุราที่ที่อยู่อะไรมันตีเลยยาบีเดี๋ยวคริสต์
ဒီနေ့ကျုပ်ဘူးဆိုပြီးလူဟာတောင်းတဲ့အယူကိုပြောက်သွားလို့ဖခင်အကြောင်းနေရာနေပြောင်းလိုက်တယ်ပွဲတော်တစ်ခုပဲဖြစ်ပါတယ်။ဒင်းအားတော့သူ့ညီရဲ့ဘူးသူဒကြွယ်တော်အံ့ဩနေပြီးအစ္စတာဘန်ညီအားဂျူးလူမျိုးလားလို့မိလိုက်ပါတယ်။ဆန်အလဲရှိလိုက်ပြီးသူတို့ကရေဆိုင်နေရတာဟိုက်ဒရန်ကာဆိုတဲ့ဒေတိနဲ့တမျိုးဖြစ်လာမယ်လို့ပြောလိုက်ပါတယ်။အဲ့နောက်ကခရစ်တော်မတိုင်ခင်တည်းဟာ
ตัวเองลูกดาเลมโฮเบ้แมสการีแคนโซเรียมีดมีเอลูกดาพีบีตัวอัลลาคาเบโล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 ตัวอัลล
ဒီနေ့ကတော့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 
เดี๋ยวมาพิจิตรเมื่อสั้นอดีตมินิอาเจ้าทางไอ้หน้าส่วนเนี่ยมันรู้ไม่แน่เราเชนอาปกวาลุเปียนพี่ไล่ไปสั้นเลยตุ้ดีเจ้าเนี่ยงานเลยเหม็นตีรอมาตุ้ดีเนี่ยคริสต์มาสนี่มาทายมีไอ้เจ้าดูมาเต้าไหนกวาลุเปียนเปล่าไล่ไปเดี๋ยวสั้นโอ้เงี้ยลีเดียสาวบีเกียร์ละพี่บีใช้โซบีเปียนไล่หนาวตุ้ดีด้วยสาวใหญ่เวลาเดบายสั้นเลยตู้กูสีตัวบีเหม็นเขาเอามาบาลุตันนัทท่าเลสุราอูงานที่บีเทนอยู่เปล่าไล่ไปอภิบาลุ
ตัวเองก็ไม่รู้ว่าจะทำยังไงดีแต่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 ตัวเองก็ไม่รู้ว่าจะทำยังไ
ဒီလိုနဲ့ပောင်းကေလုတ်တဲ့ကာရီကန်အယုံချလာကြပြီးစုံမနဲ့မတူတာမလို့ကျွန်တော်တို့ဖြစ်နေကြပါတယ်။ဒါမျိုးတွေကိုရင်ဆိုင်ရလို့ရင်ကျက်နေတဲ့တရားတော်မင်းတို့လိုက်ရင်ဒါတွေအားလုံးပြီးတော့မှပါဆိုပြီးဆက်အောင်နှစ်သိပ်ပေးလိုက်ပါတယ်။ဒီလိုနဲ့ပောင်းကေလုတ်တဲ့ကာရီကန်အယုံချလာကြပြီးစုံမနဲ့မတူတာမလို့ကျွန်တော်တို့ဖြစ်နေကြပါတယ်။ ဘော်ဘီရဲ့အဆိုအရဟိုက်တန်နဂေါအနိုင်နာအေဗာဂရင်းတပင်မဲ့ဆိုလို့အကိုင်းနေကိုချုံနေအောင်တွေးပြီးညာရောက်တဲ့အထီဆောင်ကြပါတယ်။ညာရောက်တာနဲ့ကာရီကန်တို့အိမ်ထဲကိုခိုးဝင်ကြပြီးသူတို့ရဲ့အထင်ရတော့ဒီလင်မယားဟိုက်တန်နဂေါကိုအိမ်ထဲမှာဖွဲ့ထားတာပဲဖြစ်ပါတယ်။အိမ်ထဲကခုံနေမှာလည်းပလတ်စတစ်မခွာဘဲထားတာအမို့လို့ဒီလင်မယားဟာထိုးစပ်နေရာကိုသိချသွားပြီးဆန်အားမြောက်ခန်းကိုရှာတွေ
ไอ้เทมารอลูดิอาชินีวีจนันจัตตาออรามอลูการิกาโนลิมยาเทเนสเอาเวนไตบาย
มีเยาว์ในเมียนายาในปงตระหนี่จ้าวการีการุวะนับพิยาส่งเรื่อยสุราวตีเลียบีเนี่ยลงทีเลียตัวจ้าวไปเปียโนลาโรทั้งงูมาจุดดูขนาดยาบีการีการุวะตัวโนลาโซกาโลเดโนดอดาชนีไปแต่เจ้าเดโนบ้าเย็บบุจอบีสับเย็บบุลูกไปเดียเลอเอเซโซนียาโมโลนับพิยามาเมโนลูเรียดอดาอันจีจาราเบงารุโซจีเจอเชียโซงารุวะตัลลาโอลูยอดียาซาจาราอากูโรจีเซจูเรกองบอลาบีงารุโอลูเรียเปียนได้ใครนะเจ้าลูเรียจ้ามากูเอาพิบีเนียกาตัลลาโอลูต้องยอมไปซาโรเรลูกเปียวไป ตัวว่าคริสต์มาสได้ลูกสาวในจาราพี่ปีใส่เอสโซย่าดิลิมย่าลงเงินในตรงว่าวาชินามาชิเกะไปพี่บ่ายนับพิยาส่งเรียเลยตัวว่าเจ้าอาชันตีเนียเดโน่เชื่อมาทารอบไปตัวเดียวพอทุไลบ่ายปีอันเนี้ยแซนเลดเอคงส่วนนู้นไลบีเดียตัวอุบัติโนบุลูบ่ายอาศัยยังสาเกนีมาถ้าเขาเดาจะเลยอาเจ้าใช่ได้ไลบีเอ็นีน่าจิ้งตัวดุยาบ่ายเพราะเสียชีอายเบียวบีโมกุลละขลายกาเดโน่ละซาดงโมเปียลาบ่าย ถ้าแม่วันเช้าสตาร์ดิโอยังท่าเกล้าตัวเองมาเพื่อตัวบีเทนเนสเซอร์และมาเดนิลตัวจ้าบ่ายถ้าใครอยู่อนาคตบีซีเนี่ยไปท่าไรจ้าบีเอวากรีนเด็กไก่ในชีเดียเอาถ้ากูบีซีมอนิเลียนชาจ้าบ่ายถ้าแม่นับพิยาเลมียาคริสต์มาสเดบิโอเอวากรีนเลือดทารามุลูช่วยเราหมดทลายยาเบ็ดเด็กไก่นักขู่จ้าไรบ่ายปีอันเนี่ยลอร์จีบีเวลายนับพิยาส่งเนี่ยเด็กไก่บีเอวากรีนเด็กไก่เนี่ยส่งตัวไปไรบ่ายปีอันเนี่ยเทมเนสเซอร์เลยแมรี่คริสต์มาสล
三来，我那哎呀，他这边配合我们那家，天呀，配合那边配合呢，没呀，弄完没呀，路标牌。哎呀，叫三来都配别的上旅游，阿爸的也跑起来打，把皮又来出来牌。然后来上完来，马路段那片人家叫天都得苦了皮呀，你们得多牌。天下来，明个来哎嘛，到苦米路都好路米的路片多皮，吃多牌。三来，配合那拉都得讲标皮，配合路台来上午，天又背来牌。配合系列的车嘛，天呀，都得配合白手路，天来都捏来上旅游，标一标皮跑几牌。三来上旅游咯，虽然说你的工皮皮，天天天天虽然也压力白皮牌。我得要别要来咯 ，Christmas 这边比上年三我们来个 Merry Christmas 路标来牌。天来的跑车大比，小哥小哥骗你，都你别马上来个，都来来上旅游比来牌。来上话咯，通常来怕别也买不地路，都免不了苦了来皮皮，你的好多，别上年没一块来买皮牌。三来的跑车到那些莫来比，天要来上边比来牌。三来上话咯，巧克力那一件玩皮皮，你过年要来，跑龙尾嘟嘟鸡个，一家那 Christmas 年里有嘟嘟皮蛋来加牌。